2016မှာလုပ်ငန်းခွင်ကိုပုံမှန်မြန်ဆန်တက်လက်စီပြီးခင်မီ HR တယောက်ဖြစ်ဖို့အတွက်တည်ထားတဲ့အချက်၄ချက်နံပါတ်1 Tutorial ကို manual မဆွဲပါနဲ့ manual ဆွဲတဲ့ဇာတ်တွေကလူမှားတာချိန်ထက်တာတွေဖြစ်တတ်ပါတယ်ဒါကြောင့် AI နည်းပညာသုံး Digital ကိုပြောင်းသုံးကြည့်ပါဝန်ထမ်းတွေနဲ့နားရက်တွေနဲ့ duty အလှည့်ပြောင်းတွေကိုစစ်ဆန်ကအလုပ်တရားစနစ်တကျစီစဉ်ပေးတော့မှာဖြစ်လို့လူမှားတာချိန်ထက်တာတွေလုံးဝမရှိတော့ပဲအလုပ်ကိုပုံမှန်ချုံးမိစေမှာပါနံပါတ်2ခွင့်ကိစ္စစီမံတာတွေကိုစာရွက်နဲ့မလုပ်ပါနဲ့စာရွက်နဲ့ဆိုရင်အချိန်ကျတာသလို HR တွေအတွက်လည်းလက်ကုန်ရင်စီးပြန်တက်ကအလုပ်ရှုပ်စေပါတယ်ပတိုင်းရှာဆော့ဝဲကိုအသုံးပြုမယ်ဆိုရင်ခွင့်စရင်းတွေကိုအချိန်မရနေရမရင်စက္ကန့်ပိုင်းအတွင်းခွင့်ပြုပေးနိုင်ပြီးတခါလည်းအတိတ်ဖြစ်သွားမှာပါနံပါတ်3ဝန်ထမ်းချက်လက်တွေကို Excel သို့မဟုတ် File နဲ့တင်ထားပါနဲ့ဝန်ထမ်းချက်လက်တွေကို Excel သို့မဟုတ် File နဲ့တင်ထားတာကအချက်လက်ရှာခတ်သလိုလုံခြုံမှုအားနည်းပါတယ် Cloud စနစ်နဲ့တင်နေစားမယ်ဆိုရင်လိုအပ်တဲ့ data တွေကိုစက္ကန့်ပိုင်းအတွင်းရှာတွေ့နိုင်လို့ HR နဲ့ admin အလုပ်တွေကို 90% အထိရှော့ချပေးတော့မှာပဲဖြစ်ပါတယ်နံပါတ်4 AI ကိုလေးလူမရှိပါနဲ့အခုခေတ်မှာ AI ကိုအသုံးချနိုင်ရင်နောက်ကျကျန်နေမှာပါပထမ HR ရဲ့ AI agent ဟာ HR assistant တယောက်လို့တင်လုပ်ငန်းရဲ့မူဝါဒတွေဝန်ထမ်းချက်လက်တွေနဲ့ပတ်သက်ပြီးတင်သိလို့သမျှကို24နာရီပတ်လုံးချက်ချင်းရှာဖွေဖြေကြားပေးမှာဖြစ်လို့အချက်လက်ရှာဖွေရတဲ့အချိန်တွေကိုရှော့ချပေးပြီး HR manager ရဲ့အတွက်အချိန်တွေအများကြီးသက်သာစေမှာပါဒီချက်တွေအားလုံးကိုပထမ HR software တစ်ခုတည်းနဲ့တွင်အလဲတကူစီမံခန့်ခွဲနိုင်ပါတယ်တင်လုပ်ငန်းကိုအခုထပ်ပို့ပြီးမြန်ဆန်သက်လက်တဲ့ digital လုပ်ငန်းခွင်တစ်ခုအဖြစ်ပြောင်းလဲဖို့ပထမ HR ရဲ့ free trial ကိုအခုပဲစမ်းသပ်ကြည့်ဖို့အတွက်ဖိတ်ခေါ်လိုက်ပါရရှင်